အားလုံးပဲမင်္ဂလာပါဒီ lesson မှာတော့ကျွန်တော်တို့ဒီ video clip တွေကိုကျွန်တော်တို့ဘယ်လိုအနေအမြန်ဘယ်လိုလုပ်မလဲကျွန်တော် speed ramping ပေါ့နော်ကျွန်တော်တို့နေဘယ်လိုနေအောင်လုပ်လိုက်မလဲဘယ်လိုမြန်အောင်လုပ်လိုက်မလဲဆိုတဲ့ဟာကိုကျွန်တော်ပြောပြတော့မှာပါဆိုတော့ကျွန်တော် video editing လုပ်လို့ရှိရင်ကျွန်တော်ဒီဟာကတော့ဒီ speed ပေါ့နော်အနေအမြန်လုပ်တဲ့ဟာ video clip တွေကိုအနေအမြန်လုပ်တဲ့ဟာတော့ကျွန်တော်မပါမဖြစ်ပါเนาะကျွန်တော်အမြဲတမ်းထည့်ရတဲ့ feature လေးဖြစ်ပါတယ်ကျွန်တော်ဒီကိုလုံးမဲ့ video story ပေါ်မှာမူတည်ပြီးတော့ပေါ့เนาะဆိုတော့အဲ့ဒါကိုကျွန်တော်ဘယ်လိုလုပ်တယ်လဲဆိုတဲ့ဟာကိုကျွန်တော်ပြတော့မှာဖြစ်ပါတယ်ဆိုတော့ကျွန်တော်အဲ့ဒါလုပ်မယ်ဆိုလို့ရှိရင်ကျွန်တော်ကိုလုပ်ချင်တဲ့ video clip တစ်ခုကိုကျွန်တော်ထောက်လိုက်မယ်ပေါ့เนาะထောက်လိုက်မယ်ပြီးလို့ရှိရင်အောက်မှာကျွန်တော်တို့ speed ဆိုတဲ့ဟာရှိတယ်ဆိုတော့အဲ့ဒါကိုကျွန်တော်နှိပ်လိုက်မယ်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker တယောက်လည်းဖြစ်ပါတယ်အားလုံးပဲမင်္ဂလာပါဆိုတော့အဲ့ဒါကတော့ကျွန်တော် normal speed ပေါ့နော်ဆိုတော့ကျွန်တော်တို့အဲ့ VN video မှာ video editor မှာကျွန်တော်တို့ဒီ speed နဲ့ပတ်သက်ပြီးတော့နေတာမြန်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့သူနှစ်ခုပေးထားတယ်ပေါ့နော်ဆိုတော့ကျွန်တော် curve ပုံစံနဲ့ပေါ့နော်curve ပုံစံနဲ့ကျွန်တော်အမေးမြန်လုပ်တဲ့ဟာနောက်ပြီးကျွန်တော် regular ကကြတော့ကျွန်တော်တို့နေလိုက်မြန်လိုက်ပေါ့နော် regular ပုံစံနဲ့ပေါ့နှစ်ခုအတူတူပါပဲဆိုတော့ပေးထားတယ်ကျွန်တော်ဒီ curve ကိုကြတော့ကျွန်တော်တို့လောက်ရပြရတာပို့လွယ်အောင်ပြောချင်တာကကျွန်တော်တို့ video clip တွေကိုကျွန်တော်မဖြတ်တော့ဘဲနဲ့ကျွန်တော်ဒီ video clip တစ်ခုထဲမှာပဲကျွန်တော်တို့ဒီ curve နဲ့တုံးပြီးတော့အနေမြန်လုပ်တယ်ပေါ့နော်ဆိုတော့နောက် regular တစ်ခု regular ကြတော့ကျွန်တော်တို့ကကြတော့ video clip တစ်ခုကိုကျွန်တော်နေလိုက်မယ်ဆိုရင်တစ်ခုလုံးနေတော့မယ်မြန်လိုက်မယ်ဆိုတော့တစ်ခုလုံးမြန်သွားမယ်ဆိုတော့ကျွန်တော်တို့ကနေလိုက်မြန်လိုက်လုပ်ချင်တယ်ဆိုရင် regular နဲ့တုံးတယ်ဆိုလို့ရှိရင်ကျွန်တော်တို့ကအပိုင်းပိုင်းဖြတ်ရတယ်ပေါ့နော်အပိုင်းပိုင်းဖြတ်ပြီးတော့နေမဲ့အပိုင်းကိုကြတော့နေလိုက်မြန်မဲ့အပိုင်းကိုကြတော့မြန်လိုက်ပေါ့နော်ဆိုတော့အဲ့လိုမျိုးကျွန်တော်ဒါ old traditional ပုံစံပေါ့နော်ဆိုတော့ curve ကြတော့ကျွန်တော်တို့အဲ့ video clip တစ်ခုမှာပဲကျွန်တော်တို့ဒီ curve တွေကိုcurve တွေဒီလိုပေါ့နော်ဒီလိုပုံစံတွေကိုကစားသွားပြီးတော့ပဲကျွန်တော်တို့ကဟိုဟာလုပ်သွားတာပေါ့ကျွန်တော်ဒီ video clip တစ်ခုထဲမှာပဲလုပ်သွားတယ်ပေါ့နော်ဆိုတော့အဲ့ဒါလေးပါဆိုတော့အခုကျွန်တော်ပုံမှန်ပြန်သားမယ်ပေါ့နော်အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ဒါတော့ကျွန်တော် undo ပေါ့နော်ဆိုတော့ control z ပေါ့ computer မှာဆိုရင်တော့ဆိုတော့အဲ့လိုမျိုးလုပ်လို့ရပါတယ်ဆိုတော့ပထမဆုံးကျွန်တော် regular ကိုအရင်ပြောပြပါမယ် regular ကကြတော့ဒီကျွန်တော် 1x ဆိုတဲ့ဟာကြတော့ဒါကကျွန်တော်တို့ normal speed ပေါ့နော် normal speed ဟုတ်တယ်ကျွန်တော်တို့ဒီအနောက်ကိုတွားလိုက်မယ်ဆိုလို့ရှိရင်ဥမာဒါဆို3ဆဖြစ်သွားမယ်ပေါ့နော်ကျွန်တော်3ဆနေလိုက်မယ်လို့ဆိုလိုချင်းဖြစ်တယ်ဒီဘက်ကိုတွားမယ်ဆိုရင်တော့မြန်တဲ့ဟာပေါ့နော်2ဆပိုမြန်မယ်ပြီးရင်6ဆပိုမြန်မယ်ပေါ့နော်အဲ့လိုမျိုးပေါ့နော်ပုံမှန် normal size ကတော့ကျွန်တော်တို့ဒီ 1x ပေါ့နော်ဆိုတော့အဲ့လိုမျိုးဟုတ်ပါတယ်ဆိုတော့ကျွန်တော်ကဒီဟာကို video clip တစ်ခုကိုကျွန်တော်2ဆလောက်နေလိုက်မယ် sorry 2ဆလောက်နေလိုက်မယ်ပေါ့နော်ဆိုတော့အဲ့ဒါကိုကျွန်တော်ဒီလုပ်မယ်ဆိုရင်အောက်မှာဒီဘက်မှာအမားလို့ဆိုလို့ရှိရင်ကျွန်တော်မလုပ် cancel လုပ်မယ်ပေါ့နော်ဒီအမှန်ကိုကျွန်တော်နှိမ့်မယ်ဆိုရင်တော့ဒါကို apply လုပ်မယ်ပေါ့ဆိုတော့အောက်မှာ apply to all ဆိုတာရှိတယ်ဆိုတော့အဲ့ဒါကြောင့်ဘယ်လိုလဲဆိုတော့ကျွန်တော်တို့ဒီ video clip ထည့်ထားတဲ့မြောက် video clip အကုန်လုံးကိုဒီ speed အတိုင်းပဲကျွန်တော်လုပ်မလားဆိုတော့ဟုတ်တယ်ဆိုတော့လောလောဆယ်ကကျွန်တော်အဲ့လိုတော့မလုပ်ဘူးကျွန်တော်ဒီ video clip တစ်ခုတည်းကိုပဲကျွန်တော်ဒီ effect ဝင်ချင်တယ်ဆိုတော့ကျွန်တော်ဒါကိုပဲနှိပ်လိုက်မယ်ပေါ့နော်ဆိုတော့ဒါကိုနှိပ်လိုက်မယ်ကျွန်တော်ဖွင့်ကြည့်လိုက်မယ်နော်အားလုံးပဲမင်္ဂလာပါဆိုတော့ဒါနေ right ပေါ့နော်ကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ဆိုတော့အတန်ပါသူ့စီမှာပါတဲ့အတန်ပါနေတော့ပေါ့နော်ဆိုတော့ကျွန်တော်ပြန်အဲ့ဒါကိုပြန်ပြီးတော့ edit ပြန်လုပ်မယ်ဆိုရင်အားလုံးပဲမင်္ဂလာပါကျွန်တော်ပုံမှန် normal speed နဲ့ပြန်လုပ်မယ်ပြီးရင်ကျွန်တော်ဟိုက apply လုပ်လိုက်မယ်ပေါ့နော်နောက်တစ်ခေါက်ပြန်လုပ်မယ်ကျွန်တော်မြန်ချင်တယ်မြန်ချင်တယ်ဆိုလို့ရှိရင်ကျွန်တော် regular နဲ့လုပ်ချင်တယ်ဆိုလို့ရှိရင်ကျွန်တော်ဒီလိုသွားမယ်2ဆလောက်ပုံမြန်လိုက်မယ်ပေါ့နော်ဆိုတော့စမ်းကြည့်မယ်ကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ်မြစ်ကြီးနားမြို့မှာနေပြီးတော့တပ်ပုံတဲ့ဗီဒီယိုလုပ်ငန်းတွေကိုလုပ်ကိုင်တဲ့ professional filmmaker ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့ကျွန်တော်တို့ဒါကို normal ပုံစံပြန်သွားမယ်ဆိုတော့အဲ့လိုမျိုးဖြစ်မယ်ပေါ့နော်
so အဲ့လိုမျိုးဟုတ်ပါတယ်ကျွန်တော်တို့ဒီနည်းနည်းကျွန်တော်နည်းနည်းပို့အသေးစိတ်ပို့ပြောပြမယ်ပေါ့နော်ခဏကကျွန်တော်ပြောရတဲ့ဒီအားလုံးပဲမင်္ဂလာပါ curve နဲ့ regular ကိုဘယ်လိုနှစ်ခုစလုံးကတော့နေတာမြန်တာပဲဒါပေမဲ့ကျွန်တော်တို့ဘယ်လိုအသုံးပြုတယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြနည်းနည်းအသေးစိတ်ပို့ပြောပြသွားမယ်ပေါ့နော်ဆိုတော့လောလောဆယ်ဥမာကျွန်တော်ဒီကနေစတယ်ဒီထီကိုကျွန်တော်ကပုံမှန် normal speed နဲ့ပြောမယ်ပုံမှန် normal speed နဲ့လုပ်မယ်ပေါ့နော်ပြီးရင်ဒီကနေစပြီးတော့ဒီလောက်ထိကိုနေမယ်ပြီးရင်ဒီဘက်ကိုမြန်မယ်ဆိုတော့အဲ့လိုမျိုးလုပ်ချင် clip 3ခုခွဲပြီးတော့ကျွန်တော်ကျွန်တော် normal ကျွန်တော်လုပ်တဲ့ပုံစံပေါ့နော်ကျွန်တော်တို့ regular ကိုသုံးပြီးတော့ဒီလုပ်တဲ့ဒီ clip တွေခွဲသွားပြီးတော့လုပ်တဲ့ပုံစံပေါ့နော်ဆိုတော့ကျွန်တော်ဒီမှာsplit လုပ်လိုက်မယ်နော်ပြီးရင်နောက်တစ်ခု split အဲ့လိုလုပ်လိုက်မယ်ဆိုတော့ bottom clip တစ်ခုကို split သွားမယ်ပြီးရင်sorry ဆိုတော့အဲ့ဒါတော့ normal ပေါ့နော် bottom clip တစ်ခုက normal ပြီးရင်ဒုတိယတစ်ခုကိုကျွန်တော်ကregular ကိုသုံးပြီးတော့နေလိုက်မယ်နှစ်ဆနေမယ်ပေါ့နော်ဆိုတော့ပြီးရင်တတိယကိုကျွန်တော်ကမြန်လိုက်မယ် regular သုံးပြီးတော့ဆိုတော့အဲ့လိုမျိုးဆိုတော့ကျွန်တော်အဒီ၃ခုကိုကျွန်တော် run ကြည့်လိုက်မယ် okay အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါကျွန်တော်ကတော့ကချင်ပြည်နယ် ဒါတော့ no မျိုးမှာနေပြီးတော့တပ်ပုံနဲ့ဗီဒီယိုတော့လုပ်ကိုင်တဲ့ professional filmmaker တယောက်ဖြစ်ပါတယ်ဆိုတော့အဲ့လိုမျိုးပေါ့နော်ဆိုတော့နေလိုက်မြန်ဒီ video clip တစ်ခုကိုပဲကျွန်တော်တို့ regular သုံးပြီးတော့နေလိုက်မြန်လိုက်လုပ်မယ်ဆိုရင်တော့ဒါဒီပုံစံကကျွန်တော်တို့ old traditional ပုံစံပေါ့နော် old ကျွန်တော်တို့ပုံစံဟောင်းပြော old school ပေါ့နော်ဆိုတော့ဒီလို split cut တွေကိုခွဲလိုက်ရတယ်ဖြတ်လိုက်ပြီးတော့ကျွန်တော်တို့လိုချင်တဲ့အပိုင်းကိုကျွန်တော်နေလိုက်မြန်လိုက်အဲ့လိုလုပ်တယ်ပေါ့ဆို okay ဒါကကျွန်တော် regular ကိုသုံးပြီးတော့လုပ်တဲ့ဟာဆိုတော့ကျွန်တော်တို့ curve ကိုသုံးပြီးတော့လုပ်မယ်ကျွန်တော်တို့ဘယ်လိုလုပ်ရမလဲဆိုတော့ကျွန်တော်အကုန်လုံးကျွန်တော်တို့ဒီမှာလှုပ်ထားတဲ့ဟာကိုကျွန်တော်အကုန်လုံးပြန်ပြီးတော့ control z နဲ့ပြန်ခေါ်ပါမယ် clip တစ်ခုတည်းဖြစ်အောင်ပြန်တော့ဒီတောက်မှာပေါ့နော် redo ကျွန်တော် computer မှာဆို control z ပဲเนาะ redo ပြန်ခေါ်ပါမယ်ဆိုတော့အကုန်လုံးဆို okay ပြန်ရောက်သွားပြီကျွန်တော် regular clip တစ်ခုတည်းဖြစ်သွားပြီဆိုတော့အဲ့ဒါကိုကျွန်တော် curve နဲ့သုံးပြီးတော့လုပ်မယ်ဆို okay ဆို pause เนาะokay ဆိုတော့ curve ကိုခဏကကျွန်တော် regular သုံးတယ်ပေါ့နော် curve ကိုကျွန်တော်တို့ဒီကျွန်တော် clip တစ်ခုထဲမှာပဲကျွန်တော်မဖြတ်တော့ဘူးဆိုတော့ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီကျွန်တော်မှာဟိုဟာလေးတွေရှိတယ်ဒီအပိုင်းဒီအဆက်လေးတွေရှိရပေါ့နော်ဆိုတော့ကျွန်တော်လုပ်ကြည့်မယ်သူကအပေါ်ဆိုရင်မြန်တဲ့ဟာဟုတ်တယ် speed up ပေါ့နော်ဆိုတော့အပေါ်မြန်တဲ့ဟာဟုတ်တယ်ကျွန်တော်ဒီ sorry အားလုံးပဲမင်္ဂလာပါကျွန်တော်ကတော့ Daddy မျိုးပါဆိုတော့အဲ့လောက်ထိကိုကျွန်တော် normal speed နဲ့လုပ်မယ်ပြီးရင်ကျွန်တော်နှေးလိုက်မယ်ဒီဒုတိယတစ်ခုကိုကျွန်တော်နှေးလိုက်မယ်ပြီးရင်ကျွန်တော်ပြန်မြန်လိုက်မယ်okay apply လုပ်လိုက်မယ်โอเคကျွန်တော်ဖွင့်ကြည့်လိုက်မယ်โอเคဆိုတော့ curve နဲ့လုပ်ရင်တော့ကျွန်တော်တို့ဒီအတန်ကတော့ပြောင်းမယ်ပေါ့နော်ဆိုတော့အတန်ကတော့ပြောင်းမယ်အတန်တော့မလာတော့ဘူးเนาะကျွန်တော် regular လို့တော့မဟုတ်ဘူးပေါ့ဆိုလိုချင်တဲ့သဘောကကျွန်တော်တို့ regular သုံးမယ်ဆိုလို့ရှိရင်တော့ခဏကကျွန်တော်နေမယ်မြန်မယ်sorry ပုံမှန် speed လုပ်မယ်နေမယ်ပြီးမြန်မယ်ဆိုလို့ရှိရင်ကျွန်တော်တို့က3ပိုင်းခွဲပြီးတော့လုပ်ရတယ်ပေါ့နော် regular ဆိုလို့ရှိရင်ဆိုတော့ကျွန်တော် curve ကိုသုံးမယ်ဆိုလို့ရှိရင်ဒီ clip တစ်ခုကိုပဲသုံးလိုက်တယ် clip တစ်ခုကိုပဲသုံးလိုက်တယ်ဖြတ်ဆရာမလို့တော့ပြီးရင်ကျွန်တော်ခဏမှပြောတဲ့ curve နဲ့ပဲကစားတော့ရတယ်ပေါ့နော်ဆိုတော့ကျွန်တော်တို့ကဒီမှာတစ်ခုတတိထားလို့ဆရာလိုတာကကျွန်တော်တို့ဒီမှာအောက်မှာမြင်နေရတယ်
ဒီ clip မှာကျွန်တော်တို့ဒီ curve ကိုတုံးထားပါတယ်ဆိုတဲ့ဟာကိုဒီမှာ science လေးရှိတယ်ဆိုတော့အဲ့လိုမျိုးအဲ့ဒါလေးကျွန်တော်သိရတာပေါ့နော်နောက်ပိုင်းကျွန်တော်တို့ဆိုဒီ clip မှာဘယ် effect တွေဝင်ထားတယ်လဲဆိုတော့အဲ့လိုမျိုးကြည့်လို့ရပါတယ်ဆိုတော့ဒါကတော့ကျွန်တော်တို့ video clip ကို speed ramping လုပ်တဲ့ဟာကိုပြောပြသွားတာပါကျွန်တော်ဘယ်လိုနေမလဲဘယ်လိုမြန်မလဲအဲ့ထဲမှာကျွန်တော် curve နဲ့ကျွန်တော် regular ကိုအသုံးပြုပြီးတော့ကျွန်တော်ဘယ်လိုလုပ်ရတယ်လဲဆိုတဲ့ဟာကိုကျွန်တော်ပြောပြသွားတာဖြစ်ပါတယ်